ရဲ့ကြာတာပတင်းနဲ့မြန်မာပိုင်းတည်ရစီစဉ်ကိုအရနေရောင်းရတဲ့ဌာနကနေဆက်ပြင်းတုံးလင်းနေပါလိမ့်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေထင်ပါဘီတီနိုင်ငံကြားရဲ့ဝန်ကြီးမောင်ရော့ဒေတာကိုတွေ့ရောက်လည်လာခြင်းဗုဒ္ဓတောင်ကုလားပြင်းရွာတွင်ရောင်းရအင်းများမိရှုခံရပြီးနောက်ထဲတွနေကြသည့်ရောင်းရများကိုအစိုးရကအလုံးသိငယ်သည့်မြင်းနေရတကူတမဲ့ပေးခြင်းအိန္ဒိယနိုင်ငံတွင်လီမီးယားရှင်းရှင်းကွာရှင်းနိုင်တဲ့မွတ်စလင်ချင်းတုံးဥပဒေကိုအစိုးရကပြင်ဖြင်လိုက်ခြင်းတရင်စတင်နေပါရခင်ဗျာမီးတဲ့နိုင်ငံကြတဲ့ဝင်ကြီးရှေရီမီဟမ်ဟာအကြံပေးတက်ခဲမှုတို့ဖြစ်ဖို့ခဲ့တဲ့မောင်တော်ဒေသကိုဒီကနေ့မနေ့ကတွားရောက်လည်လာနေပါရခင်ဗျာမောင်တော်မျိုးနဲ့မြောက်ပိုင်းကထွန်ဖြူလောက်ဝဲခလီလက်ခံရေးစခန်းနဲ့ချွေသားပြန်တော်ပြင်စားတဲ့ကြေးရွာတွေတွားရောက်ဖို့စီစဉ်ထားတယ်လို့သိရပါရခင်ဗျာနယ်လေပိုင်းမှာတော့စစ်တွေလေသိကန်းဤတစင်နေဖြေတော်ကိုဆက်လက်တွားရောက်မှာဖြစ်ပြီးနိုင်ငံတော်သမ္မတနိုင်ငံတော်အတိုင်မှန်ကန်နဲ့တမတော်ကောက်ခွေဦးစိရှုံတုံနဲ့ထွတ်ဆွန်ဖို့ရှိတယ်လို့သိရပါရခင်ဗျာဒီနေ့မောင်တော်ခေတီမှာမြန်မာနိုင်ငံဆိုင်ရာဗိတိတံမှကြီးလေလိုက်ပါတော်တယ်လို့နိုင်ငံတော်အတိုင်မှန်ကန်ရုံးဝင်ကြီးဌာနဒုတိယဝန်ကြီးဦးခင်မောင်တင်းနဲ့အစိုးရတာဝန်ရှိသူတွေလေအတော်လိုက်ပါတော်ခဲ့ကြပါရခင်ဗျာစကံပြင်းနဲ့ဗုဒ္ဓတော်မြင့်နဲ့ကိုတော်မြင့်ကျေးရွာတွင်လွင်ခင်းတဲ့နေကမြေရှုကံခဲ့ရသည့်ရွှေငယ်အင်ဂျင်နီယာကျော်မထဲတွနေရသည့်အင်တောင်ဆို56ကျူးအတွေ့အနာပိုင်းများကအင်ဆော့ဖွဲ့တွင်အလုံးသိငယ်သည့်နေရာတစ်ခုတက်မဲ့ပစ်ခဲ့သည့်စက်တင်ဘာလ16ရက်နေ့နယ်လေတနာရီအရှင်တွင်ဗုဒ္ဓတော်မြင့်နဲ့အထွေထွေဥချွေဥစည်းဌာနစီပင်တရရေဥစည်းဌာနမဲစရင်ဥစည်းဌာနစသည်ဌာနများမှာအယက်ရှိများအပါအဝင်တဝန်ရှိသူဆေးဦးပါဝင်သည့်အဖွဲ့တစ်ဖွဲ့သည့်ကုလမင်းချေရောအစိုးရရောက်ရှိလာပြီး2019ခုနှစ်အောက်တိုဘာလ9ရက်နေ့မြေရှုခံခဲ့ရပြီးယခုနှစ်မေလတွင်မြေရှုခံခဲ့ရသည့်နေရာများတွင်ဖြန်လေထထုနေတိုင်းသည့်ဤ89လုံးအစိုးရစီရင်ရာ96လုံးကိုအစိုးရအစီအစဉ်ဖြင့်ဆော့လို့ဖဲ့တယ်ကုဒဖြင့်ရွာဤမြောက်ဖဲအဆုံးတွင်ကုဒဖြင့်ချောင်းနှင့်လဲမကြီးတို့ချရှိနေရာအနေရရွေးချယ်ပေးပြီးနယ်လေနန္နာရေးအရှင်တွေအယားရှိမြပြန်လေထုတ်ခွာတော်ခဲ့သည့်ထို့နောက်ဌာနဆိုင်ရာမြောက်မှာလိုက်ပါလာသည့်အခြားတဝန်ရှိသူများကိုအင်တရင်လျာအလျား၄၀ပြည်အနည်း30ပြည်ဒေသအခွာရာထွက်ရှာလျာရှိသမာကုနိခရာဇီချမဲရီ96ခွဲတမဲပေးပြီးယနေ့9နာရီအရှင်တော်ပြန်လေထုတ်ခွာတော်ကြောင်းဒေသခံများကသတိမိရာစုပြောဆိုပါရခင်ဗျာ2019ခုနှစ်အဂုလ25ရက်နေ့ဖြစ်စဉ်နောက်ပိုင်းတွင်ကုတဖင်းရွာရှိရွှေငယ်ရွာ3ရွာမှရွှေငယ်ဟင်းချေနိုင်ရခန့်ကိုနေချဆောင်ရဲများကရခိုင်တအချုံနဲ့ပူပေါင်းရေးမင်းရှုချက်စီခင်းကြင်ကြောင်ဦးမဲဤမဲဖြစ်ခဲ့ရပြီးအနည်းအနာရှိအခြားသောရွှေငယ်ရွာများစုဖွဲ့ရုပ်ရေးကုလုံနေခဲ့ရသည်ဦးမဲဤမဲဘဝရှင်အခြားရွာများတွင်ကိုလာတိတိကုလုံနေခဲ့ရပြီးအခြားနယ်တင်ငယ်လာသဖြင့်ယခုနှစ်မဲလာကွန်ပိုင်းကရွာသားများအချင်းချင်းထိုင်ရင်ကမိမိတို့၏မူလအရေးကုတန်းကြီးရွာချင်းနဲ့ထောင်ရတို့တွင်ဆက်တင်၍ထဲတူနေလာခဲ့ရာတဲ့89လုံးဆော့လို့ပြီးတဖဲအကြတွင်ဌာနဆာယာပေါင်းစုံမှလာရောက်ဆစ်ဆဲခဲ့ပြီးဖန်ဖြေရှာမဲ့တဲ့သူ၏မယားကြောင့်ဆက်လက်ရတဲ့သူမယ်ဆိုပါကပြင်းထန်စွာအရေးယူမည်ဖြစ်ကြောင်းပြောကြား၏ဟန်တာခဲ့သည်စက်တင်ဘာလ16ရက်နေ့ကတမဲဖြစ်သည့်နေရာသည်မင်းရှုခံထရသည့်နေရာမြမှာနေရာအစပိုင်းတစ်ခုသာဖြစ်ပြီးယခင်ကနေရင်16လုံးသာရှိသည့်နေရာတွင်ကုတဖြီရွာချင်းနှင့်ထောင်ရနေရာစလုံးမှာထိထုနေရသည့်ဤတော်ဆို96ဒုအထွေအင်းငယ်လေးများဆော့လို့ဖြစ်၍ကျန်စီယုခိုင်ရန်ကဒုက္ခစေစခန်းအချင်းစခန်းပုံစံဖြင့်အစိုးရကထင်ရှုံးမှုအုပ်တွင်ထားမည်ဟုဖြစ်ကြောင်းဒေသခံတဝူကပြောပါလိမ့်မည်
India nanya mah Muslim amiota tu ya nene Indom bego jauh tu ya question yang dia diliku. Hendam eh bahu tu ya juga si Indom tu ya bu. Nayendra muti asuya ka boduni mah tepulai barangnya. Arab bahasa sekarang telak lu tunggu cajun nene amiota tu ya question yang dia suvi kunci utar dia diliku. Hendak ke dapat barang. Eri diliha Muslim amiota mitu ya posisi pangsanya. Japa ingwengu. Supaya jenpi deh lulu India. Tiada yang doga, sampai ke bumi paling mengga dini ajama. Atau mungkin nak pikir pide nong, suya ga agulu sampai lagi dia kira dekanya. India nanya macam ni, tempat dia kena sejauh. Sunni Muslim dia, mita zukat nane angin pamudiu. Di Muslim upde ya pesi nenda kira dekanya. Di Muslim upde ya telang lo tonji cajingu. Lokudan cuaca mulukah telefonnya pisi, tak mesinnya pisi, lomu punya media termimu botombi cuaca nainda kipari. Asuya gadi amingo paling mengga atepu pepu naute asin cawla tepeta peme. Di kala dua super musikai indang, agu cama kere asuya amiaya tangan tangnya ti cama bi ayu pengen sini daba. Ditelego, ini jin Pakistan, Bangladesh nengi apa awe, nengi mana sena nengi lama. Tapi kita pide lule India, tiada yang wajib kita cuba lagi.